အားလုံးပဲမင်္ဂလာပါရှင်ကျမတို့ဒုတိယအကြိမ်စုံတွေ့ရပြန်ပြီပေါ့နော်ကလန်းမှာဟုတ်ကဲ့ဒီနေ့ဒီရုပ်ရှင်ပြပွဲလေးကိုလာရောက်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်နောက်ပြီးတော့ကျမတို့ဒီပွဲလေးဖျက်မြောက်ဖို့အတွက်ဝိုင်းဝန်းပံ့ပိုးပေးကြတဲ့ကျမတို့ရဲ့တော်လိုင်းရင်ညီကောင်မတော်များတော်လိုင်းရင်မိသားစုများကိုကျေးဇူးတင်ပါတယ်လို့ကျမဒီကနေပြောချင်ပါတယ်ကျမဟိုနည်းနည်းစင်မော်တက်ပြီးစကားပြောနည်းနည်းဒူးတုံနေအဲ့တော့ကျမစကားပြောရင်မိမှဆိုလို့ကျမပြောကျင်တဲ့စကားလေးတွေကိုနည်းနည်းဟိုဟာစာရွက်လေးနဲ့ရေးထားပါတယ်ရှင်ဟုတ်ကဲ့ကျမတို့ပေါ့နော်တချို့တွေကမေးကြတယ်ပတ်စံနေအကုန်ခံပြီးဘာဖြစ်လို့ဒီလိုပွဲတွေကိုလုပ်တာလဲတဲ့အဲ့ဒီပတ်စံနေအကုန်ခံပြီးပွဲတွေကိုလုပ်မဲ့အစားPDF တွေကိုလှူလိုက်ရင်ပို့ပြီးမထိရောက်ဘူးလားလို့မေးပါတယ်အဲ့ဒါလေးကိုကျွန်မရှင်းပြခြင်းကျွန်မတို့ပတ်စံနေအကုန်ခံပြီးဒီလိုပွဲတွေလုပ်ရတယ်ဆိုတာအချက်၃ချက်ရှိပါတယ်ပထမချက်ကတော့ကျွန်မတို့မြန်မာနိုင်ငံရဲ့တော်လှန်ရေးအတွက်လိုအပ်နေတာအဓိကလိုအပ်နေတာကငွေပါပဲပထမချက်ကတော့ငွေရှာဖို့ပါဒုတိယအချက်အနေနဲ့ကတော့ကျွန်မတို့တွေကငွေရှာပြီးတော့ပတ်စံပြန်လှူလိုက်ရုံနဲ့ပွဲပြီးသွားတာမျိုးမဟုတ်ပါဘူးကျွန်မတို့တော်လှန်ရေးကမပြီးသေးပါဘူးနှစ်တည်းအများကြီးဖြစ်ခြင်းလဲဖြစ်သွားနိုင်တယ်ကျမတို့ခက်မှန်းလို့လည်းမရနိုင်ပါဘူးအဲ့တော့ဒီတော်လန်ရေးမပေးမချင်းကျမတို့ပြည်သူလူထုကကျမတို့မှာတာဝန်ရှိတယ်ဆိုတော့စိတ်လေးနဲ့တာဝန်သိပြီးတော့အားလုံးငါတို့ပါဝင်နေကြတယ်ဆိုတာကိုငါတို့တွေမရက်သေးဘူးဆိုတာကိုပြကျင်တာတခုလည်းဖြစ်တယ်ပေါ့နော်မြန်မာပြည်မှာရှိနေတဲ့ဒုက္ခရောက်နေတဲ့ပြည်သူလူထုတွေစစ်ပေးရှောင်ပြည်သူလူထုတွေနော် PDF တွေအသက်ပေးနေရတဲ့အတပေးပြီးတိုက်ပွဲဝင်နေတဲ့ကျမတို့ရဲ့မျိုးဆက်တွေပေါ့နော်သူတို့တွေအတွက်ကျမတို့တွေကဒီလိုပွဲမျိုးတွေကိုလှုပ်တာဖြစ်ပါတယ်ဒီလိုပွဲမျိုးတွေလှုပ်တဲ့အခါမှာတနေရာထဲမှာလူတွေအများကြီးမြင်ရတဲ့အခါဟာငါတို့အရှိရနေတိုက်နေပေမဲ့ငါတို့ကြီးပဲမဟုတ်ဘူးငါတို့ပြည်သူတွေကငါတို့နောက်မှာရှိသေးတာပဲဆိုတော့အားအင်းနေသူတို့ရမှသူတို့အရှိမတိုက်ပွဲကိုစိတ်ဖြောင်းဖြောင်းနဲ့တိုက်ရမှာဖြစ်ပါတယ်ဒါကြောင့်မို့နံပါတ်1ချက်နေနေကတော့ကျမတို့ပြည်သူလူထုကိုအားအင်းနေပေးချင်တာဖြစ်ပါတယ်နံပါတ်3အချက်ကတော့ကျမတို့ကကဘာကြီးကိုပြကြင်တာပါငါတို့နိုင်ငံမှာမတရားမှုတွေငါတို့ခံနေရတယ်အဲ့ဒီစစ်အာဏာရှင်တွေကငါတို့ပြည်သူတွေကိုနှိပ်စက်နေတယ်ဆိုတာမှန်ကန်တယ်ငါတို့ပြည်သူလူထုတွေလုံးဝလက်မခံဘူးဒါကိုလက်မခံဘူးငါတို့တွေအမှန်တရားဘက်မှာရက်တည်တယ်ဆိုတာကိုဒီလိုပွဲတွေမှာကျမတို့ပြသလို့ရပါတယ်ဒါကြောင့်မို့နံပါတ်3ချက်နေနေကတော့ကျမတို့ကဘာကြီးကိုပြသခြင်းလို့ဒီလိုပွဲတွေကိုလုပ်တာဖြစ်ပါတယ်နောက်တစ်ခုကကျမတို့ဒီဖုန်းတက်လာ iPhone ဝင်လာရင်အလှခံတဲ့အခါမှာအခုချိန်မှာပို့ပြီးတော့တော်လိုင်းနှစ်ကာလကြာလာတဲ့အမြကျမတို့အလှခံတဲ့ဟိုအဖွဲစည်းတွေစိတ်ညစ်လာရတယ်ပေါ့နော်ဘာလို့လဲဆိုတော့အရန်ကိုတောင်းဖြစ်လာပါပြီတချို့ဆိုလို့ရှိရင်ပုံမှန်အနေထားကိုပြန်ဖြစ်နေကြပြီတချို့ဆိုလို့ရှိရင်ကျမတို့လာတယ်ဆိုရင်တော့မှဟာဒီလူတွေအလှလာခံတာပဲဆိုပြီးကြိုတင်ပြီးတော့ရှောင်ရှားနေကြပြီအဲ့လိုအနေထားထိဖြစ်နေပါပြီတချို့ဆိုလို့ရှိရင်တော့အစတည်းကပါမလာပါဘူးနိုင်ငံရေးကကိုနဲ့မဆိုင်ဘူးဆိုပြီးတော့နေနေကြပါတယ်အဲ့တော့နိုင်ငံရေးကဘာလဲနိုင်ငံရေးကကိုနဲ့ဆိုင်လားမဆိုင်လားဆိုတာကျမတို့မှာပဲအဲ့ဒီအဖြေကကျမတို့စီမှာပဲရှိပါတယ်ကျမတို့ဒီနေ့မလေးရှားရောက်နေတာနိုင်ငံရေးပါကျမတို့သူများနိုင်ငံမှာအလုတ်လလုံနေရတာကျမတို့သူများနိုင်ငံမှာမြန်မာဆိုရင်မျက်နှာငယ်နေရတာမြန်မာကိုဖိနှိပ်နေတာအားလုံးခံစားဘူးလိမ့်မယ်လို့ထင်ပါတယ်ကျမတို့ဒီနိုင်ငံသားမဟုတ်တဲ့အတွက်ကျမတို့ကသူတို့အတွက်သူတို့ထက်တစ်စနှိပ်ပါတယ်ကျမတို့ကိုနှိပ်ချပါတယ်နှိပ်ချပြီးဆက်ဆက်ပါတယ်เนาะကျမတို့ဒီနိုင်ငံသားတွေကိုကြောက်နေရတာပါပဲကိုမှန်သည်ဖြစ်စေမှားသည်ဖြစ်စေဒီနိုင်ငံသားတွေကိုကြောက်နေရတာပါပဲဒါကြောင့်မို့ကျမတို့ကမြန်မာဆိုတဲ့နာမည်ကိုပြန်ပြီးတော့မြှင့်တင်ခြင်းတယ်เนาะကျမတို့မြန်မာနိုင်ငံကိုပြန်ပြီးမြှင့်တင်ခြင်းတယ်ဆိုရင်ကျမတို့ဒီဒေါ်လာရေးကိုအပီးအဆုံးထိအောင်မြင်တိုက်မှာဖြစ်မယ်ကျမတို့နိုင်ငံရေးကကျမတို့နဲ့မဆိုင်ဘူးလို့နေလို့မရပါဘူးနိုင်ငံရေးကကျမတို့နဲ့ဆိုင်လို့ကျမတို့ဒီနိုင်ငံကိုရောက်နေပြီးတော့ကျမတို့သူများရဲ့အဖိနှိပ်ကိုခံနေရတာဖြစ်ပါတယ်နောက်ပြီးတော့ကျမတို့အခုဒီနေ့ဒီချိန်ထိစစ်ကောင်စီဘက်မှရက်ပေးနေတဲ့လူတွေရှိတယ်စစ်ကောင်စီမတရားလုပ်နေတာကိုမြင်နေပါရက်နဲ့စစ်ကောင်စီဘက်မှမဒီနေ့ချိန်ထိရက်နေတဲ့လူတွေရှိတယ်အဲ့ဒီလူတွေကိုကျမပြောချင်တာကကျမတို့မျက်စိတွေကိုဖွင့်ပေးပါမြင်နာကိုမြင်တဲ့အတိုင်းကြည့်ပေးပါမြန်မာနိုင်ငံမှာအာဏာရှင်ဟာပ
ြည်သူလူတို့ရဲ့အိမ်တွေကိုမီးရှို့နေတယ်အားလုံးပဲအသိပါနော်ပြည်သူလူတို့ရဲ့အိမ်ကိုမီးရှို့တယ်ပြည်သူလူတို့ကိုအပြစ်မဲ့ဖမ်းဆီးထောင်ချတယ်မိန်းကလေးတွေဆိုရင်မရင်းကျင်တယ်ယောက်ျားလေးတွေဆိုရင်တပ်ပစ်တယ်နော်အပြစ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေတန်တရားတွေနဲ့ဖမ်းဆီးနှိပ်စက်တယ်အဲ့တော့ဒီလူမျိုးတွေရှိမှာဘာလို့ဒီလူမျိုးအာဏာရှင်တွေဘက်မှာဘာကြောင့်ရက်နေကြရတာလဲသူတို့အာဏာသိမ်းတာကနိုင်ငံကိုချစ်လို့လားပြည်သူကိုချစ်လို့လားသူတို့အာဏာသိမ်းတာပြည်သူကိုတကယ်ချစ်လို့လားပြည်သူကိုတကယ်ချစ်လို့အာဏာသိမ်းနေဆိုရင်ဘာဖြစ်လို့ပြည်သူအိမ်တွေပြည်သူရဲ့အသက်အိုးအိမ်ကိုမီးရှို့ဖျက်ဆီးနေရတာလဲအဲ့တော့ဒီနေ့ဒီချိန်မှာမတရားတဲ့ဘက်မှာရက်နေတဲ့လူတွေကိုလည်းမျက်လုံးလေးဖွင့်ပြီးကြီးစေခြင်းပါတယ်မျက်စိတွေပိတ်မထားပါနဲ့အမှန်အမှန်တိုင်းမြင်ပေးကြပါလက်ရှိမီးရှို့ခံနေရတဲ့အိမ်တွေဟာကျမတို့လူမျိုးတွေရဲ့ကျမတို့ပြည်သူလူထုတွေရဲ့အိမ်တွေဖြစ်ပါတယ်တခြားနိုင်ငံထက်ကိုစိုးပါတယ်ကျမတို့နိုင်ငံမှာဘယ်နိုင်ငံမှမမမြင်ဘူးတဲ့ရက်ဆက်ရုံမှမှုမျိုးတွေနဲ့ကျမတို့နိုင်ငံကိုအဲ့ဒီစစ်အာဏာရှင်တစုကရက်ဆက်နေတာပါနော်ကျမတို့ကြောက်ခဲ့ပြီးပါပြီကျမတို့နှစ်90လောက်ကြောက်ခဲ့ပြီးပါပြီကျမအသက်ဆိုအခု35နှစ်ရှိပြီကျမအရင်ဘိုးဘွားတွေလည်းကြောက်ခဲ့ရပြီကျမတို့လည်းကြောက်ခဲ့ရပြီကျမတို့ဒီချိန်မှာတတိရှိရပါမယ်ဒီတော်လန်ရင်မအောင်မြင်မချင်းကျမတို့တတိရှိရပါမယ်ကျမတို့ကြောက်တာတွေကိုရက်လိုက်ပါတော့ဒီတော်လန်ရင်ကိုတတိရှိရှိနဲ့သွားဖို့လိုပါတယ်ဒီလောက်ရက်ဆက်ရုံမှနေတဲ့စစ်အာဏာရှင်အောက်မှာနောက်ထပ်2090လောက်ဆက်ပြီးကျမတို့ရဲ့မျိုးဆက်တွေကျမတို့ရဲ့ဘဝတွေကိုဆက်ပြီးနှစ်ခု90လောက်ဒီအာနာရှင်လက်အောက်မှာနေရဲလားကျမတို့ဘွားတွေကိုဆက်ပြီးစတဲ့ရဲလားအဲ့ဒီလိုဆက်ပြီးစတဲ့မရဲဘူးဒီစစ်အာနာရှင်အောက်မှာမနေခြင်းဘူးမနေရဲဘူးဆိုရင်ကျမတို့တွေအာနာရှင်ကိုတော်လှန်ဖို့တတိရှိပါလို့ကျမပြောချင်ပါတယ်နောက်တစ်ချက်ကတော့ကျမတို့ဟာလူကိုကြောက်တာလားလက်နက်ကိုကြောက်တာလားလူကိုကြောက်တာလားလက်နက်ကိုကြောက်တာလားမင်းအောင်လိုင်ကိုကြောက်လားတကယ်လို့မင်းအောင်လိုင်ဒီစိတ်ပေါ်မှာရှိရင်တယောက်ချင်းစီထိုးရဲလားဒါဆိုရင်သိကြတယ်ကျမတို့ကလူကိုကြောက်တာမဟုတ်ဘူးကျမတို့ကလက်နက်ကိုကြောက်တာလက်နက်ကိုကြောက်တာဆိုရင်ဒီလက်နက်ဝယ်ပေးဖို့ကျမတို့ငွေကိုရဲရဲထည့်ရရမယ်ကျမတို့တတိရှိရမယ်ကျမတို့ရဲ့တော်လန်ရင်တော်လန်တဲ့စိတ်တွေကတောင်းတော့လို့မရပါဘူးကျမတို့တွေအမြဲတမ်းတတိရှိရှိနဲ့ဆုံးဖြတ်ချက်ခိုင်ခိုင်မာမာနဲ့ဒီလူတွေကိုတော်လန်အမှဖြစ်ပါတယ်။ကျမတို့လူကိုကြောက်တာမဟုတ်ဘူးလေ။ကျမတို့ကလက်နက်ကိုပဲကြောက်တာ။အခုလက်နက်ကင်ပြီးတိုက်နေတဲ့လူတွေရှိနေရင်ဒီလက်နက်ကိုဝယ်ပေးဖို့ပဲကျမတို့မှတာဝန်ရှိပါတယ်။နောက်တစ်ခုကဒီလိုစစ်အာဏာရှင်ကိုကျမတို့တွေတိုက်တဲ့နေရာမှာအာဏာရှင်ရဲ့အဓိကလက်နက်ကဘာလဲ။အာဏာရှင်ရဲ့အဓိကလက်နက်ကတကယ်တော့တနတ်မဟုတ်ပါဘူး။အာနာရှင်ရဲ့အဓိကလက်နက်ကပြည်သူလူထုကိုသွေးခွဲဖို့ပါချက်အောင်လှုပ်ဖို့ပါအဲ့တော့အာနာရှင်ရဲ့အလိုချကျမတို့ကြောက်ပြနေရမှာလားကျမတို့သွေးခွဲပြနေရမှာလားကျမတို့တော်လန်ရေးအဖွဲ့အစည်းတွေအများကြီးပဲရှိတယ်အဖွဲ့အစည်းတိုင်းမှာအကွက်ကွက်အပြက်ပြဲတွေလည်းရှိတယ်အဲ့တော့အာနာရှင်ရဲ့လက်နက်ကကြီးစားနေမဟုတ်ပါဘူးအဓိကလက်နက်ကပြည်သူကိုသွေးခွဲတာပါအဲ့တော့ကျမတို့ပြောချင်တာအာနာရှင်ရဲ့လက်နက်ကပြည်သူကိုသွေးခွဲခြင်းဆိုရင်ပြည်သူရဲ့လက်နက်ကဘာဖြစ်မလဲပြောပါရရပြောကြပါပြောကြပါစီလုံးခြင်းမှာစီလုံးခြင်းမှာကျမတို့အာနာရှင်ရဲ့လက်နက်ကသွေးခွဲခြင်းဆိုရင်ပြည်သူလူတွေရဲ့လက်နက်ကစီလုံးခြင်းဖြစ်ရပါမယ်ကျမတို့အချင်းချင်းစီလုံးရပါမယ်ကျမတို့တယောက်တယောက်ကိုတယောက်မုန်းနေရင်တော့ဒီတော်လန်ရေးအတွက်စီလုံးရပါမယ်ဒီတော့ကျမတို့စီစီလုံးလုံးနဲ့တွားကြမယ်တော်လန်ရေးကိုကျမတို့ ਨੇ မဆိုင်ဘူးလို့မတွေးပါနဲ့ကျမတို့ ਨੇ ဆိုင်ပါတယ်ကျမတို့ဘဝတွေဒီမလေးရှားနိုင်ငံမှာရောက်နေရကျမတို့ရဲ့ဘဝတွေထိုင်းနိုင်ငံကိုရောက်နေတဲ့ကျမတို့ရဲ့ဘဝတွေဒါတွေကနိုင်ငံရေးပါဒါတွေကကျမတို့အာဏာရှင်မကောင်းလို့အဲ့ဒီစနစ်ကြီးမကောင်းလို့လားကျမတို့ဒီနိုင်ငံမှာဒီလိုဘဝတွေနဲ့ရင်ဆိုင်ကြုံတွေ့နေရတာပါအဲ့တော့ကျမတို့တွေနောက်ထပ်ဘယ်နှစ်တော်လိုင်းရေးကာလဘယ်နှစ်ကြာကြာကျမတို့တွေလက်တွေတွဲလက်တွေခိုင်မြဲထားဖို့လိုတယ်အချင်းချင်းကြောချင်းကတ်ထားဖို့လိုတယ်ဘယ်သူတွေသွေးလာခွဲခွဲသွေးကွဲစရာအကြောင်းမရှိဘူးကျမတို့အချင်းချင်းတွဲလက်တွေခိုင်မြဲဖို့လိုပါတယ်အဲ့တော့နောက်တစ်ခုကတော်လန်ရေးအတွက်လှုပ်တဲ့ပွဲတွေဘယ်ပွဲမဆိုအားပေးကြပါတော်ပြီးအားပေးကြပါက
ကျမတို့နိုင်ငံမှာဒီနေ့ဒီချိန်မှာပို့ပြီးတော့ဒုက္ခအရောက်ခက်ခဲနေလူတွေပုံများနေပါတယ်ပြီးတော့မိန်းကလေးတွေဆိုလို့ရှိရင်အမတန်ကိုမှရင်နာစရာကောင်းအောင်သူတို့တွေရက်ဆက်ရုပ်မှကြပါတယ်မိန်းကလေးတွေမရင်ကျင်ပြီးတော့မှအသက်ခံရတာပါရိုးရိုးအသက်ခံရတာမဟုတ်ပါဘူးအဲ့တော့ဒီအာနာရှင်တွေကိုဒီလိုရက်ဆက်ရုပ်မှနေတဲ့လူတွေကိုတော်လှန်ဖို့အတွက်ကျမတို့တွဲလက်တွေခိုင်မြဲပြီးတော့မှခိုင်ခိုင်မြဲမြဲနဲ့ကျမတို့ဆက်သွားပါမယ်ဘယ်လိုလက်မှတ်တွေရောင်းရောင်းကျမတို့တွေစိတ်ပြတ်သွားလို့မရပါဘူးလက်မှတ်တွေရောင်းလဲဝဲပါကျမတို့နိုင်ငံမှာအများကြီးဒုက္ခရောက်နေတာပါပါနော်နောက်ပြီးတော့ပွဲတွေလှုပ်လဲဝဲပါနောက်လအခုဒီလ12ရက်နေ့မှာဘာတော်ဝမှာလဲတပွဲရှိပါတယ်နော်ဒီ KM မှာတပွဲရှိပါတယ်နော်အဲ့ဒီ12ရက်နေ့ပွဲတွေကိုလဲသွားပြီးကြည့်ပေးကြပါတော်လန်ရေးအတွက်ကျမတို့ငွေအင်အားတွေလိုအပ်ပါတယ်နောက်တစ်ခုကကျမတို့ clip ပြီးပတ်စံရှာတဲ့ software လေးတွေဘယ်လိုဒေါင်းရမယ်ဘယ်လို click ရမယ်ဆိုတာကိုကျမတို့ဒီခမ်းမရဲ့ရှေ့မှာ clicker team ဆိုတာရှိပါတယ် clicker team ဆိုတာရှိပါတယ်ဒီ clicker team က main ကလေးတွေကောင်လေးတွေကောင်မလေးတွေကိုသွားပြီးတော့ကျွန်တော်တို့ဘယ်လို click ရမယ်သွားမေးပါအိမ်မှာနေရင်းနဲ့ click ပြီးတော့လူတော်လိုင်းရဲ့အတွက်အလူငွေထည့်လို့ရပါတယ်ကျမတို့မှာပတ်စံမရှိဘူးဆိုလဲ click ပြီးတော့မှအလူငွေထည့်လို့ရပါတယ်အဲ့တော့ကျမတို့ပြောချင်တာတော့ဘလို့ပွဲတွေလာလာကျမတို့တွေဒီအတိုင်းလေးပဲဆက်ပြီးသွားကြမယ်ဘဲသူတွေသွေးခွက်ခွက်ကျမတို့အချင်းချင်းစီးလုံးနေရမယ်လို့ပြောရင်းနဲ့ကျမရဲ့စကားလေးကိုညှိကုံချုပ်ပါတယ်